အားလုံးပဲမိင်္ဂလာပါဒီတစ်ခေါက်ကြတော့ကျွန်တော်တို့ဘန်ကောက်မှာရှိတဲ့ China Town ကိုအတူတူတွားလဲကြပါမယ်ခင်ဗျာအခုကျွန်တော်တွားမဲ့ China Town ကိုကျွန်တော်ရထားစီးတွားပါမယ်မြေအောက်ရထား MRT နဲ့တွားပါမယ်ခင်ဗျာစင်ရမယ်မတိုင်ရတော့ Wat Mong Kon ပတ်တိုင်ဖြစ်ပါတယ်ကိုယ်တော်မြေသားရောက်ပါပြီဆိုတော့ China Town ထဲမှာမရှိမလဲဆိုတာဆက်ပြီးတော့လေ့လာကြရအောင်ကျွန်တော်ဒီတော့ဘန်ကောက်တော့ရောက်ပြီဒါပေမဲ့ China Town ကိုတကူတကလာဖြစ်ပြီပေါ့နော်ဒါကျွန်တော်အတွက်ပထမဆုံးအချက်ရင်း China Town ကိုလာဖြစ်ဖြစ်ပါတယ်အဲဆောင်ကျွန်တော်လည်းအတူတူကြည့်ကြည့်ကြရအောင်ပါဆိုင်လေးများအများကြီးပဲပြီးတော့လူလဲစီးတလားမင်းလဲမစားရမှန်းတော့မတီလောက်အောင်ကိုရပါခင်ဗျာအဲ့တော့ပြောင်းဘူးအချိုနဲ့ရောပြီးတော့တုံးနေတင်ဘော်ဒီထောင်ဆိုင်လေးတွေ့ရယ်ဆိုင်တော့ခိုင်းမယ်တုတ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 ်ကတော့ဘန်ကောက်ရောက်လို့ရှင်မစီးမဖြစ်ပေါ့နော်စီးတယ်ပါလေဒီဆိုင်ကတော့ဒီရုပ်ပေါက်စီလိုမျိုးပေါ့နော်သူကပေါက်စီရောလို့ပြောထားတာဆိုအထဲမှာရတာမျိုးမျိုးရှိရဲ့စက်သားရှိရဲ့ဝတ်သားရှိရဲ့ပြီးလို့ရှိရင်ဟောပေါ့အခုနောက်ပိုင်းမှာနာမည်ကြီးရဲ့စားငံပဲဥငံပေါ့ပဲဥငံရတာလည်းရှိတယ်အထဲမှာပဲဥငံရတာရှိတယ်ဟောကျွန်တော်ကတော့ပါဝင်လာလဲဆိုလို့ရှိရင်ပဲဥငံရတာဝယ်ထားတယ်စားလို့ရှိရင်အထဲမှာစိတ်နေရာအရန်လည်းမချို့ပို့ပြီးတော့စိတ်စိတ်လေးဆိုရတာကိုခံစားရတယ်နောက်တစ်ခုဝယ်ထားတာတော့အထဲမှာဝတ်သားနီပေါ့နော်ဝတ်သားပေါ့နော်အဲဝတ်သားကိုစားပါတယ်သူလည်းကောင်းပါတယ်ဒီဟာလေးနင်းနင်းစင်သူလည်းမုံနေပေါ့နော်တေယုတ်ကလုံးတဲ့လာမုံလို့ဒီဆိုင်လေးပါဒီဆိုင်တော့ဝယ်မစားဖြစ်တော့ရိုက်မယ်ဝင်ကြည့်ဝင်ကြည့်လိုက်ပါတယ်ဆိုတော့အကင်ဆိုင်တွေကတော့ပေါ်မှာပိုးပေါ့နော်ပြင်ဆိုင်တွေလည်းအများရှိတယ်ဒါလေးကတော့အကင်ဆိုင်ဖြစ်ပါတယ်ဒီဆိုင်လေးကတော့ဘယ်လိုခေါ်မလဲကျွန်တော်တို့မဖဲကြော်လိုမျိုးပေါ့နော်တော့ငါးနဲ့မုံညင်းနဲ့ရောပြီးတော့ကြော်ထားတဲ့ဟာအဲ့ဟာကို sauce တင်နေတော့တုတ်ပြီးစားကောင်းပါတယ်ကျွန်တော်ကတော့ဒီတစ်ခေါက်တော့ဝယ်မစားဖြစ်ပါဘူးซอสชีไอซอสนี่เนี่ยโดซาโหแท้ๆไปอ่ะมะเนาะพอรู้ရှင်เนี่ยติมาอะพอมาคายซ้ําคายเลยยาได้ดามรู้ရှင်กูก็โดซาจนรู้ရှင်ซอสก็ตะตะอะไรเนี่ยดูแท้ไปไปแล้วจนบอกว่าไอ้นี่ดูว่าซีดล่ะมันมีเนี่ยยาไอ้เนี่ยพี่เว้ยใส่ด้านเนี่ยยาတန်းစီပြီးတော့စောင့်နေတယ်မစောင့်နိုင်တော့လို့မစားခဲ့ဘူးစီးနှုံးကြည့်ကြည့်လိုက်စီးနှုံးကတော့စီးကြည့်လားမကြည့်တော့မသိဘူးတော့ပွဲကြည့်နေရဘူးရကြော်တောင်းကျတော့ရှိရဆိုပမာဝင်နေဆိုလို့ရှိရင်တိန်ကြော်ကြော်လောက်ရှိမှာပေါ့ကိုတောင်းကြော်တိန်လောက်ရှိရပေါ့
So bina male, sadao sai ni shi ye. Diyo sa sa chen le ya de lu. Yudia sa lu lu le ya de. Chapi da hin ni le yao ne. Chapi da hin ni ane yui bia sa chen le sai ni le shi ba le kum ya. Ice cream sign New York, in the yo ye, a patch house sign New York. The Halle Ijaque sign. Ijaque yawn, Ijaque de Lily, a don de Ligu, was sauce carbalis or no silly she, a pilution, Daya, Kaya, Kaya sauce that she, a tidy sauce net deep lodo yai, being chocolate sauce and a deep lodo yai. Darling, I know, again sign you, no? Again sign me. When I be right, I'm a. They have got a lot of pets out in the news on Yang Mesa in Shiba, a Chinese tea shop. The Haliaro Kimmo Kimmo to a Kene, Kimilosian Pian Dope, Chingan Sako, Bimaro, Pasasa, Chu Bai, Dinny or Chu the object, Pamalumu, Chingan Samaho, Chungan Salamu Chamabo. Isaiah Ayan, I'm a Jiba, eh? อซาเลยอ่ะเปียงบาไม่รู้เลยสอมาดันซีနိုင်လို့လူတွေอ่ะအများကြီးပဲစောင့်ပြီးတော့ဒန်းစီနေတာသူอ่ะပါလဲဆိုတော့ grill marshmallow ice cream marshmallow အထဲမှာ ice cream ပါရဲ့အပေါ်ဘက်မှာ marshmallow ပါရဲ့အဲ့ဟာကိုသူကกินတယ်လို့မီးနဲ့မှုတ်ပြီးတော့กินတာပေါ့เนาะဒါဆိုသူကတော့ grill marshmallow ice cream ဆိုပြီးနာမည်ပေးထားတယ်ဆိုတော့ချစ်စရာလေးအဲ့လူတွေကအဲ့ဒီပွဲလေးဝယ်ရဲ့တပုံလေးရိုက်တယ် Instagram มาเลยยังปอกเลยป่ะเนาะสรุปไอ้มาเวไปแล้วซ่าจ้ะไปแล้วตูยินดีไทม์มาก็เป็นตั้วๆตูยินดีชื่อตูยินดีတွေ့တယ်အခုစီတက်ထားတယ်ပုံစံဆိုတော့350လေးရာဆိုပုံမှန်ဝင်နေဆိုတော့3000ခွဲ4000လောက်ရှိတယ်တုတ်တုတ်ကတော့နေရာတိုင်းပါပဲပူရင်းငန်းချားတာတွေတော့တုတ်တုတ်ပုံမှန်အများကြီးပဲသူတို့ရန်ကြိုက်ကြအချင်းနဲ့ ไซคันนี่เนี่ยหมายเป็นซ้าเสียเลยเนี่ยหมายจีบไปครับเนี่ยมีโปปิดกั้นสนามป่าครับต้องไปกว่า20ปีแล้วเนาะตะคู่ตุ้ยเกราก็แยกไตเหมือนแยกไตใส่เนี่ยหมายให้ตุ้ยเกเลยดูดูก็ตะคาเลยยุยเวตะคาให้ป้องไปแล้วตะคาให้ซ้าเลยอ่ะเลยเนาะ อ่ะสอซีลิตรจีเนี่ยจนเราซีจีนลงมาซ้าเก็บเอาครับเนี่ยสอลันจาเลียนี่จนเราถั่วไล่ได้เฉยมาลันมาจีก็ยกได้ลันมาจีเนี่ยเบ่ผัดฉันยอญาผัดฉันยอไซด์เนี่ยอเปอลูเนี่ยก็เลยอเปนอกตัวก็จะไซด์เนี่ยยังยาพี่แล้วอกินนั่นတွေอจอนั่นတွေมุนทูไปได้ขนาดจ้ะรออัตถ์สู่เรามาว้าว นี่ทั่วတော့ตลอดညံ့ๆနေပြောရမှာပေါ့เนาะဒီကိတော့ကလေးတွေပါတွားလို့ရှင်တော့အတိတ်မတင့်တော့လောက်လို့ထင်တာပဲဒီကလေးကတန်ခံနိုင်မှုအချင်းပေါ့เนาะဆိုတော့ကျွန်တော်တွားရင်တနိုင်တနိုင်လောက်နေရမှာတော်တော်လေးကိုနေရာခက်ပါတယ်ဆိုတော့အခုဈေးတန်းဘက်ကိုကျွန်တော်ထပ်လျှောက်လာတယ်ဒီရုံနဲ့ဆိုင်နေပစ္စည်းပစ္စည်းရလေးတွေနဲ့အများကြီးရောင်းတာတွေ့ရတယ်ဒီဟာလေးက fruit candy ပေါ့เนาะအခုနောက်ပိုင်းမှာရမ်းနိုင်မယ်ကြီးလာတယ်နေရာတိုင်းမှာတော့ကိုရီးယားကနေစရည်လို့ကျွန်တော်ကြားရင်เนาะ ตะจ้ายีโหยีจูได้ตะจ้ายีเนี่ยอปัวนี่เปลี่ยนลาวเลยจ้ะไก่ได้รู้สิแกนดีเล่นอยู่มีมามาจุ๊ดๆเลยเนี่ยซาก้องเนี่ยเป็นดีไซน์อ่ะนําไปจี้ด่ามาเลยสรุปตู้เนี่ยบ่วนยกเลยเนี่ยดิแพนเค้กบ่เนาะไอ้แพนเค้กกูบ่วนยกเลยเนี่ยยาวน่ะตัวที่มาเลยตั้นสีพี่แล้วแหวอ่ะดิรู้เลยอายเป็นไซน์นําเนี่ยฮันนี่บีลแพนเค้กโหนําไปให้บ่เนาะ ก็ชื่อเสียเนี่ยเดี๋ยวเอาเสร็จแล้วพี่ชื่อเสียงตัวดาก็ตะยุสายตะยุสาต้องสายเลยคุณน่ะเป็นปอกซีเลยเดี๋ยวเนี่ยซาๆเลยชื่อเนี่ยหมายไปแล้วครับซาขึ้นเสียอีกทีดาเลยตะยุสแน็คเนาะสวยเปลี่ยนไปดาก็ตะยุอีเลียเลย มีเนี่ยก็ลำมาจีဖြစ်ไปกูก็แชร์ไปแชร์มาไอ้สายตานี่ชื่อเลยดีเนาะเดี๋ยวปีหยอดตัวตลอดอยู่ป่ะเนาะเนี่ยไหนมาเดี๋ยวสายปุ๊บนี่ชื่อเลยเดี๋ยวสาเลยจีมั้ย
ဒါကတော့တိရုပ်ဆာဆာဆိုတာကကျွန်တော်ကျင်ထားရဲ့ snack မှာထားရဲ့ဆာဆာပြေးထားတာကတော့ကောက်ငင်းကောက်ငင်းမုံမုံကြုံပါလိမ့်မယ်အဲ့ဒီမှာအုံဒီမှုမှုလေးနဲ့ပြန်ပြန်လောက်ထားတာအုံဒီမှုပေါ့နော်ပြီးတော့ကျွန်တော်နိုင်ငံမှာရှိရဲ့ပုံတွေညာဒီတွေကတော့အရန်ဆုံးတယ်လက်လက်လက်တယ်တန်တန်တန်ရှင်တယ်ဒီစပစ်တီးရတယ်အရန်ကောင်းတဲ့စပစ်တီးလို့ဆိုလို့ရှိရင်တော်တော်စေးကြည့်ရပါဗျာတော်တော်လေးကိုစေးကြည့်ရနာတော့ဒါကူလုံးအဲမှာအစာတုတ်ပါတယ်လို့ရှိရင်တောင်းရင်ဒီရပြရတော့ရှိမှဖြစ်ပေါ်နော်မာလို့ဘယ်လိုခေါ်ပါလဲကျွန်တော်အဲ့ဒီနာမည်ကိုမိတ်တယ်ခေါ်ဖို့အေးလေ comment မှာရေးပြီးတော့ပြပါဦးနော်ဆိုတော့ကားနဲ့ပိတ်တယ်တုတ်တုတ်လို့ရောဆိုင်ကြီးတွေရောကားတွေရောတက္ကစီရောဆူဆက်ခတ်စီကားတွေရောပေါ့နော်ဒီနာမည်ရောဆုံးကလာမလို့အပြေပါပဲကွာရင်သွေး900 400ကျော်နေကြည့်ပဲ။ဒါဆိုအရန် quality ကောင်းတဲ့အားဆိုရင်ထောင်ချီပြပါလိမ့်။ဒါတော့ chemical ကျော်ထားတာ၊ကျင်ထားတာ၊ကျော်ထားတာလို့ဒီဝါပိုးရင်ရောဒီနေ့ကျိုးစားစားရှိရဲ့ပိုးကောင်းတယ်လည်းရောင်းပါတယ်။ဆိုတော့ဒီခေါက်ကတော့အိုင်တက်နေနေဒီနေ့ဒီကျွန်တော်ရနာပါမယ်။ဒုတိယပိုင်းကိုလည်းဆက်ပြီးတော့အားပေးဖို့ခေါ်ပါခင်ဗျာအားလုံး thank you see you in next video